ကျန်းစာမေးရကလည်းကုန်သွားပြီရောနေ့ရက်လေးလ2023ကစပြီးရရှိထားတဲ့ပရိုမိုးရှင်းကူပွန်လေးကနှစ်ဆယ်ရက်တလ2023လေးရနေ့ဒီအကျုံးဝင်နေသေးရဖို့လုံးဝမပြတ်ဘဲနဲ့သိမ်းဆည်းထားဖို့တောင်းဆိုပါရစေရှင်။ နှစ်ဆယ်ရက်တလ2024လေးရနေ့မှာမြန်မာနိုင်ငံလောကရဲ့အခမ်းအနားဆုံးပွဲကြီးကျင်းပပြီးတော့ပရိုမိုးရှင်းကူပွန်လေးမှာပါဝင်တဲ့ကားရီဆိုင်ကယ်ရီရဲ့ကန်တူးရှင်တွေကိုနိုင်ငံတော်အနုပညာရှင်တွေကိုယ်တိုင်မဲနိုင်ရေးချက်ပေးသားမှဖြစ်တဲ့အသည့်ပြပြရှင်။